okay brother တို့ဆိုတော့ကျွန်တော်တို့ဒီညကျွန်တော်တို့ friendly ပွဲလေးရှိရပေါ့နော်ဆိုတော့ကျွန်တော်တမောင်းလောက်ကစားမယ်ပေါ့နော်ကစားမယ်ပွဲလေးတွေနဲ့ရွေးမယ်ပေါ့ဆိုတော့ကျွန်တော် body တပွဲကိုတော့တင်ပေးပြီးပြီကျွန်တော် Telegram မှာတင်ပေးထားတယ်ကျွန်တော် Croatia ကျွန်တော်ပေးထားတယ်ပေါ့နော်ဆိုတော့အခုမောင်းလေးကျွန်တော်၄သိန်းမောင်းလေးတကက်တွဲထားတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်ဒီညပပလေးကစားမယ်ဆိုတော့ဒီမှာပဲပြောလိုက်တော့မယ်နော်ဆိုတော့ကျွန်တော်တို့ပထမဦးဆုံးကျွန်တော် Croatia ပွဲရတော့ Croatia နဲ့ Belgium ပွဲကိုတော့ကျွန်တော် Croatia ကိုပဲကျွန်တော်မောင်းထဲမှာထည့်ထားတယ်နောက်တစ်သင်းကGeorgia နဲ့ Romania ပေါ့နော်ဆိုတော့ Georgia နဲ့ Romania မှာကျွန်တော်အိမ်ကွင်းကနေပြီးတော့ level 50ပေးထားတယ် Romania ကိုဆိုတော့ဒီနှစ်သင်းကိုကျွန်တော် FIFA အဆင့်ရက်တည်မှုအရာကျွန်တော်တို့ Georgia ကတောင်မှနည်းလေးနှိမ့်နေပြောလို့ရတယ်ကျွန်တော် Romania ကတော့နည်းဟိုဖြစ်တယ်ဆိုတော့ FIFA အဆင့်မှာဆိုလို့ရှိရင်ကျွန်တော်တို့သူကတော့မှအဆင့်50ကျောက်တစ်ဖက်က Ancient Georgia အဆင့်80နှစ်ဆိုတော့ဒီလိုနေထားမှာ level 50ပြန်ပေးထားတယ်ဆိုတော့ကျွန်တော် Ancient နေနဲ့ပဲကျွန်တော်တို့အရေးတာပါလိမ့်မယ်တော့ထင်တယ်ပေါ့နော်ဆိုတော့အပွဲလေးကိုကျွန်တော် Georgia လေးကျွန်တော်မောင်းထဲမှာထည့်ထားတယ်နောက်တစ်ခုကတော့ Morocco ပေါ့နော်ဒီပွဲကိုကျွန်တော်ပြောချင်တာဒီပွဲဘယ်လိုပုံစံမျိုးကြေးပေါက်နေလဲဆိုတော့ကျွန်တော်တို့3လုံးအရှုံးလောက်ဒီပေါက်နေတယ်sorry ဟုတ်တယ်ကိုပေါင်းကြေးက3လုံးအရှုံး body ကြေးက2လုံးအရှုံးလောက်တော့ပေါက်နေတယ်2 mine 90 3 mine 90ဆိုပြီးပေါက်နေတယ်ဆိုတော့ဒီကြေးကကျွန်တော်တို့ဘာနဲ့သွားပြီးတော့အလားတူလဲဆိုလို့ရှိရင်ကျွန်တော်တို့မနေ့ကတူရကီ North Macedonia ကိုပေးတဲ့ကြေးနဲ့နောက်ပြီးတော့ဘရာဇီးပနားမားကိုဖောက်ခဲ့တဲ့ကြေးတွေနဲ့နည်းနည်းလေးသွားဆင်တယ်ကျွန်တော်တို့နှလုံးအရှုံးတွေကိုပေါင်းကြေးကိုလည်း၄လုံးထိเนาะ၄လုံးမှစားရမယ်ပုံစံမျိုးဖောက်ထားတာဆိုတော့အကြေးတွေနည်းနည်းလေးသွားဆင်တယ်ဆိုတော့အသင်းကလည်းတော်တော်ကွာပါတယ်ပေါ့နော်တော်တော်လေးကိုကွာတာကြောင့်မလို့မော်ရိုကိုလေးကိုတော့ကျွန်တော် body ကြီးကတော်တော်ပြင်းထားတယ်ပေါ့နော်ဆိုတော့အပွဲကိုကြတော့ကျွန်တော်ကဂိုးပေါင်းလေးကြိုက်တယ်ကျွန်တော်ဂိုးပေါ်ကြိုက်တယ်အပွဲ၄လုံးထိသွားမယ်လို့ကျွန်တော်ထင်တယ်ဆိုတော့အပွဲကိုတော့ကျွန်တော်ဂိုးပေါ်ထည့်ထားပါတယ်မောင်းကတ်ထဲမှာဆိုတော့ကျွန်တော်3ပွဲဖြစ်သွားပြီဆိုတော့နောက်တစ်သင်းကကျွန်တော်တို့ဝေးနဲ့ဂါနာနဲ့တနာရီ15မှာကန်မယ်ပေါ့နော်ဒီပွဲမှာတော့နယ်လီပြောချက်ရှိတာအင်ရှင်ဝေးကဂါနာထက် square အင်အားလည်းပို့ပြီးတော့တောင်းတင်းတယ်FIFA ရက်တီမှုအဆင့်ကလည်းဂါနာနဲ့တာတယ်ပေါ့နော်ဒီလိုအနေထားမှာတော့ကျွန်တော်တို့ဒီထက်ပို့ပြီးတော့ပေးတင်တယ်လို့ကျွန်တော်ထင်တယ်ကျွန်တော်ခုနကဖွင့်ခဲ့တဲ့ Georgia တောင်မှသူ့တဲ့အဆင့်မြင့်တဲ့အသင်းကို level 50ပေးထားတယ်ဆိုတော့ဝေးလဲ level 50အထက်မှာတော့ဖွင့်တင်တယ်လို့ထင်တယ်ဆိုတော့ဒီပွဲကိုတော့ကျွန်တော် draw ကြသွားမယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဂါနာလေးကြိုက်တယ်အဲ့အသင်းကိုတော့ကျွန်တော်အောက်ကြီးကြိုက်တယ်ဆိုတော့အပွဲကိုတော့ကျွန်တော်ဂါနာကြိုက်တယ်ဆိုတော့၄သင်းပေါ့နော်ကျွန်တော်ပထမဦးဆုံး Croatia မောင်းကတ်တဲ့ Croatia ပြီးရင်ကျွန်တော်တို့ပြီးလို့ရှိရင်ကျွန်တော်တို့ Georgia အိမ်ဝင်ကြိုက်တယ်ပြီးရင် Morocco ကိုပေါ်ကြိုက်တယ်ပြီးရင်ကျွန်တော်တို့ဆိုတော့ဒီဂါနာပေါ့နော်ဂါနာဆို၄သင်းရှိမယ်ဆိုတော့မောင်းကတ်ကတော့ကျွန်တော်ဒီ Telegram မှာပဲမောင်းကတ်ကိုတင်လိုက်မယ်ပေါ့နော်ခြားအာရှကြီးနဲ့ကစားမဲ့သူတွေကိုလည်းအခုပြောတဲ့ကြီးနဲ့ပဲကစားပါတော့ Wines Back ကတော့ကျွန်တော်မောင်းကတ်ကတင်ပေးမှာဖြစ်လို့ဒါသားတို့ကုန်းနဲ့ပဲတီးလိုက်ရင်အဆင်ပြေပါတယ်ပေါ့နော်ဆိုတော့ဒါလေးကိုတော့ဒီညပပလေးကစားမယ်ဆိုတော့ပွဲတွေကလည်းဒီညအများကြီးတော့မရှိဘူးဒီလိုပဲ friendly ပွဲတွေပဲရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့နည်းနည်းလေးနိုင်ငံမွေးလေးတွေနဲ့နည်းနည်းလေးသွေးပူလေးချင်းကလေးလောက်ထားတာပေါ့နော်အများကြီးတော့လည်းမကစားပါနဲ့အပျော်ပပလေးပဲတီးကြပါနော်ဆိုတော့အဲ့လားလေးပြောချင်တာပါကျွန်တော်တို့ဒီည body လေးလည်းပပကစားထားတယ်မောင်းကတ်လည်းကျွန်တော်တို့အပျော်လေးကစားကြည့်မယ်ပေါ့နော်ဆိုတော့ညီကိုတွေအားလုံးပဲအဆင်ပြေကြပါစေဗျာ